as member ဖြစ်ပါတယ်။အဲကြောင့်မလို့ကျွန်တော်ရဲ့ apply ကတိဆရာကြီးအားလုံးကိုသူပဲကျေးဇူးတင်ဆက်ကြောင်းဒီနားပြောချင်ပါတယ်။ဒီနေ့ပေါ်တော့ဒီလင်းစည်းနဲ့ပိုလာကိုလည်းကျွန်တော်ရှင်းရဝေးပေးတယ်ကျွန်တော်ရဲ့ဒီအကိုတွေဖြစ်ကြတဲ့ဒီပုဖြိုးတို့ဇနီးမောင်နှံပြောကြတော့မိုင်းမသိတာလို့ဇနီးမောင်နှံကိုလည်းကျွန်တော်သူပဲကျေးဇူးတင်ပါတယ်။ဒီနေ့ကျွန်တော်ပေါ်တော့ရှင်းရလေးလုပ်ပေးမယ်ကျွန်တော်ကတကယ်ဟိုနောက်ထောင်ပေးမယ်ဒီအမိတ်ဆွေတွေမရှိဘူးဆိုလို့ရှိရင်ဒါအိပ်ပဲမရှိပါဘူး။ဒီနေ့နောက်ထောင်ပေးကြတဲ့အမိတ်ဆွေတွေအားလုံးလည်းသူပဲကျေးဇူးတင်ပါတယ်။ဒီနေ့ကျွန်တော်ရှင်းရလေးလုပ်ချင်တာကတော့ကျွန်တော်တို့ရဲ့ကုမ္ပဏီရဲ့အဓိကထုတ်ကုန်ဖြစ်တဲ့ LED နဲ့ပိုလာအကြောင်းပေါ့နော်ကျွန်တော်လေ့လာထားတာကိုကျွန်တော်ရှင်းရလေးလုပ်မှာဖြစ်ပါတယ်။လင်းစည်းပေါ့နော်ကျွန်တော်တို့ကလင်းစည်းကတော့ကျွန်တော်အခုမှသိတာပေါ့ဗျာဟိုးဟိုးကနေကကျွန်တော်လင်းစည်းဆိုတာသိခဲ့တယ်။ဒါပေမဲ့ကျွန်တော်သိတဲ့လင်းစည်းကဒီလင်းစည်းမဟုတ်ပေါ့နော်ကျွန်တော်ပြုတ်စီဒီမှာကျွန်တော်ချင်းလင်းစည်းပြုတ်စီပေါ့ဒါပဲကျွန်တော်သိခဲ့တာ။ဒါပေမဲ့ဒီနေ့ကျွန်တော်လေ့လာရှိသိရှိတဲ့အရာဆိုလို့ရှိရင်ကျွန်တော်ဒီကလင်းစည်းကကြတော့ယောဂဝေဒနာတွေကိုတဲ့ကုသပြောင်းခင်းနိုင်တဲ့ဆေးဘက်ဝေဒနာတစ်မျိုးဖြစ်တယ်ဆိုတာကိုကျွန်တော်သိရှိရတယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ဒီကမ္ဘာပေါ်မှာတဲ့လင်းစည်းအမျိုးပေါင်းကဒီ2000လောက်ရှိရပေါ့နော်2000လောက်မှာကျွန်တော်တို့ကဒီစားသုံးလို့ရတဲ့ပုံကကြတော့ဒီ 10% လောက်ပဲရှိတယ်အဲ့ဒီထဲမှာအမျိုးပေါင်း100တော့တဲမှာမှာ 10% ဆိုတော့2000ဆိုတော့အမျိုးပေါင်း100ပေါ့နော်အဲ့ဒီထဲမှာမှာကျွန်တော်ယောဂါဘရတွေဟိုတဲ့ကုသပြောင်းခင်းနိုင်တဲ့ဟို6မျိုးရှိပါတယ်တဲ့အဲ့ဒီ6မျိုးကတော့ကျွန်တော်တို့ဘာလဲဆိုလို့ရှိရင်ဝါဆေးနီရှုနက်ခဲပေါ့နော်ကျွန်တော်တို့အဲ့ဒီအယောက်6မျိုးရှိတယ်အဲ့ဒီအယောက်6မျိုးမှာကျွန်တော်တို့ကတမျိုးချင်းစီတိုင်းပါသူကအာနိသင်ရှိရပေါ့နော်အာနိသင်ရှိဆိုတော့ကျွန်တော်ဒီထဲမှာတော့ပါဘူးဒါပေမဲ့အကြောင်းလေးတွေကိုတော့နည်းနည်းကျွန်တော်ဒီအာနိသင်တွေကိုပြောပြအောင်ပေါ့နော်ကျွန်တော်တို့အဝါရောင်ဒီလင်းစည်းကကြတော့အဓိကပါလဲခြုံလဲရတာရှိတယ်သူကနှလုံးနဲ့ဒီဥပါပလန်းချောင်းအတွက်အဓိကကောင်းတယ်ပေါ့နော်နောက်ထပ်အစိမ်းရောင်လင်းစည်းကကြတော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ခြင်လဲရတာရှိတယ်ပြီးတော့ကြတော့သူကဘာအတွက်ကောင်းလဲဆိုတော့မျက်လုံးရဲ့အသေးအတွက်ကိုအဓိကကောင်းတယ်နောက်တစ်ခုကကြတော့အနီရောင်လေးစီးအနီရောင်လေးစီးကကြတော့ခါးတဲ့အရာသာရှိတယ်။သူကလည်းနှလုံးအတွက်ကိုအဓိကကောင်းတယ်ပေါ့နော်။ပြီးလို့ရှိရင်ကျွန်တော်တို့အဖြူရောင်လေးစီးအဖြူရောင်လေးစီးကကြတော့ခြင်တယ်ပေါ့နော်။ခြင်နဲ့ရတာရှိတယ်။သူကကြတော့အဆုတ်အတွက်အဓိကကောင်းတယ်။ချောင်းဆိုးတာလို့နှာခေါင်းပိတ်တာလို့ပေါ့။ပြီးတော့ကြတော့ပါးစပ်အနက်ဆိုးရတာဆိုရင်အဓိကကောင်းတယ်ပေါ့နော်။နောက်တစ်ခုကကြတော့အနက်ရောင်လေးစီးကကြတော့ကျွန်တော်တို့ခါးပြီးတော့ငယ်တဲ့အရာသာရှိတယ်။ပြီးလို့ရှိရင်သူကကောင်းလာတာတော့ကြောက်ကက်နဲ့သွေးကြောအတွက်ကိုအဓိကကောင်းတယ်ပေါ့နော်။နောက်တစ်ခုကခရမ်းရောင်နေစီခရမ်းရောင်နေစီကကြတော့ကျွန်တော်တို့ခြုံလဲရတာရှိတယ်။သူကတော့အဓိကကောင်းတော့ဘာတွေကိုလုံးဆောင်ပေးလဲဆိုလို့ရှိရင်အယိုးအစစ်ကသားတွေအတွက်အဓိကကောင်းတယ်ပေါ့။အဲ့ဒီအယောင်ချောင်မျိုးကကျွန်တော်တို့အဓိကပေါ့နော်ယောဂဗျာတွေကိုခုကအယောင်ချောင်မျိုးတွေမှာပေါ့နော်ပတ်ဝင်တဲ့ဒီအဓိကဒီပုံသက်တိတွေအရဆိုလို့ရှိရင်ကျွန်တော်တို့ရဲ့ယောဂဝေဒနာတွေကိုသူတစ်မျိုးချင်းတရားတွေပြီးတော့ဟိုကုသနိုင်တဲ့ပုံသက်တိရှိရပေါ့နော်။အဲ့တော့သူကဒီမှာဆိုလို့ရှိရင်ကျွန်တော်တို့တရုံရှင်းချမ်းစောင်းပါနေကောင်းလို့ချက်ရဆိုလို့ရှိရင်လည်းရင်းစည်းကိုဒီဇိုင်းမှတ်မိခွေးချင်းအပြင်နဲ့ဒီဘက်ကမှဖြစ်စင်တွေကိုညညတ်တတ်တည်ပြီးတော့ပုံနှင်းစီစီအတွက်ဒီအရာဒီဘက်မှာချမ်းမာရင်းနဲ့ပြည့်စုံတယ်ကျွန်တော်တို့ကဒီရင်းစည်းကိုဒီဇိုင်းမှတ်သုံးဆွဲတဲ့နေရာမှာပေါ့နော်သူကပြောတာကရင်းစည်းကိုဒီဇိုင်းမှတ်ဆိုတော့ကျွန်တော်တို့ကအများအားဖြင့်ရင်းစည်းဒီနေ့နှလုံးတောက်တယ်ချမ်းမာရေးကာကွယ်ခြင်းနဲ့သူပြောတာကနှလုံးတောက်တယ်နှလုံးတောက်ပြီးနောက်ရက်ကျတော့မတောက်ဘူးနောက်ရက်ကျတော့နှလုံးတောက်တယ်အဲ့လိုဆိုရင်ယောဂါပုံမှန်တက်တာရေမှာတက်တာမှာဒါပေမဲ့သူကပြောတာဒီဇိုင်းမှတ်နေ့စဉ်ပေါ့နော်ယောဂါကျူတီကာဝရတူပြပြယောဂါရှိနေတူပြပြအများအားသုံးဆွဲသွားမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဇီဝကာမဖြစ်စင်တွေကိုညီညွတ်မြတ်တာတည်တယ်ဆိုတော့ပြောထားဖြစ်ပါတယ်။နောက်တစ်ခုကကြတော့ကျွန်တော်တို့ဒီအမေရိကန်ဆီမားနဲ့ကျန်းစံဆောင်ကကောက်လုတ်ချက်ရဆိုလို့ရှိရင်ကျွန်တော်တို့အထက်ကတရုတ်လိုတင်သီးလို့ခေါ်တယ်ပေါ့နော်ကျွန်တော်တို့ဒီဂါလိုဒါပါကကြတော့ဒီဆေးဝါးပေါ့ဘလိုလဲဒီဝါကြီးပညာဒီဆေးအခေါ်ကကျွန်တော်ခေါ်တယ်လို့ရှိရင်ဂျပန်လိုကြတော့ယရှိလို့လည်းခေါ်တယ်ပေါ့နော်။အဲ့ဒါကိုဘယ်အနေမှာပြရှိထားလဲဆိုလို့ရှိရင်ကျွန်တော်တို့ဒီအမေရိကန်ဆီမားနဲ့တိုင်ကတာတို့ကသူတည်တာခေါ်သွားနေပြီးတော့ဖြစ်ရှိတာကြောင့်ကျွန်တော်သိရှိရတယ်ပေါ့နော်အဲအဲ့တော့ခုနပြောတယ်ပေါ့နော်ကျွန်တော်တို့ကလင်းစည်းကအဆောက်အအုံထုတ်ပြတယ်ယောဂဝေဒနာတွေကိုကုသဟိုဘောတော့ယောဂပြရတယ်ကုသပြောင်းပေးနိုင်တယ်စိတ်ဘက်ဝေဒနာတွေမျိုးဆိုတာဘာကြောင့်လဲဆိုတော့သူ့မှာဒီဥညာနဲ့တူတယ်ပေါ့နော်ဘုံတက်တိတွေရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကနေပြီးတော့ပြောပြတာတော့အဲ့တော့သူကဘာတွေလုပ်ပေးလဲပေါ့နော်လင်းစည်းကအဓိကလုပ်ပေးတာ regular immune system နဲ့ကျွန်တော်တို့ဇီဝကာမဖြစ်စင်တွေကိုမျိုးကတည်းကကျွန်တော်တို့ဒီမှာ immune system တို့ကဆရာပစံများတို့ဆရာတွေပေါ့နော်ဒီကိုပြောလို့လည်းအများအားပြောပြပါတာ immune system ကျွန်တော်တို့ခန္ဓာကိုယ်ထဲမှာ white blood cell တွေထွက်လာတယ်ကျွန်တော်တို့ဆေးရည်လေးမျိုးအဓိကပေါ်လာတာကျွန်တော်တို့ဒီ neutrophil cell ရဲ့ပြောကြတော့ဒီ phagocyte ရဲ့ T cell ရဲ့ B cell ရဲ့ဒီ cell မျိုးကိုကျွန်တော်တို့က immune system လို့ခေါ်တာအဲ့ဒီ cell မျိုးကိုဟိုပေါ့မျိုးကတည်းကသူကလုပ်ပေးတဲ့အတွက်ကြောင့်မလို့ဒီ immune system ကြီးကပိုကောင်းတယ်ပေါ့အဲ့ဒီ cell မျိုးဟိုပါလာပြမှာဆိုလို့ရှိရင်ကောင်းဝင်မယ်ဆိုလို့ရှိရင်ကျွန်တော်ခန္ဓာကိုယ်မှာယောဂဝေဒနာတွေဟိုဘလို့မှမဝင်လာနိုင်ဘူးပေါ့နော်နောက်တစ်ခုကကြတော့
ပြင်းမတက်ခဲ့လာဒီယောဂဝင်တယ်ကောင်းပဲပြည့်ရဲ့ကျွန်တော်တို့ဒီအပြင်းမတက်ခဲ့လာဆိုကျွန်တော်တို့တွေလူတိုင်းပေါ့နော်ဟိုတချို့ဆိုရင် immune system ကမကောင်းတဲ့ဆိုပြီးဆိုရင်နာစီးတာလို့ချားတာလို့နာတာလို့ရှိတယ်အဲ့ဒီလူတွေနဲ့ကျွန်တော်တို့အတူသွားမယ်ပို့ပါလေကိုခန္ဓာကကြာတယ်သူတို့နဲ့တူသွားပြီးတော့သူတို့နာချီလိုက်တာကျွန်တော်တို့ဒုနာမှရှိရမယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ immune system မကောင်းခဲ့ဘူးဆိုလို့ရှိရင်အဲ့ဒီယောဂတွေကလည်းကျွန်တော်တို့ခန္ဓာကိုယ်လေးကိုဝင်လာနိုင်တယ်ပေါ့လားအဲ့ဒီလိုအဲ့ဒီလိုအပြင်းအထန်တိုက်ခတ်လာတဲ့ယောဂတွေပဲတကယ်ကြီးရတယ်ဘယ်လိုပါဝင်ပြီးရဲ့နောက်ပြီးကြတော့ခန္ဓာကိုယ်အတွင်းရှိစီးရဲဆန္ဒပေါ့ပြန်မှုတွေတဲ့ကျွန်တော်တို့ကယောဂမြန်မာတွေကာကွယ်ပေးတယ်ပေါ့ဆဲတွေပေါ့ပြန်တယ်ဆိုတော့အခုလောက်တော့ကျွန်တော်တို့ဒီဆဲလေးမျိုးကပထမဆုံးတော့ယောဂဝင်လာဝင်လာပြီလို့ရှိရင်ဟာကိုဆိုင်ရဲ့ကျွန်တော်တို့ infection ဖြစ်ရတာတော့ first ခန္ဓာပေါ့နော်ဒီကတော့ first ခန္ဓာနောက်ပြီးကြတော့ descent နဲ့ begin ရတော့ scan အဲ့တော့ယောဂဝင်လာဝင်လာပြီဆိုလို့ရှိရင်ဒီအဲဆုံးဟာကိုဆိုင်ကလည်းစတင်ပြီးတော့တိုက်ခိုက်တယ်ဒီမနိုင်တော့နောက်ဆုံးကြရင်ဒီကနေမှတစ်ဆင့်ကျွန်တော်ဒီဆဲကိုအကြောင်းကြားတာဒီဆဲမှာဆိုလို့ရှိရင်ဒီ1လို့ဒီ2ကိုအများကြီးရှိရပါတော့အဲ့ဒီမှာဒီ1ကတော့သွားလဲကာကွယ်ရေးတဲ့မှာပါတယ်ဒီ2ကတော့သူကယောဂတွေကိုစကန်ဖတ်ရတယ်စကန်ဖတ်ပြီးတော့သူရဲ့ကက်ချပ်ပဲချက်ရဒီယောဂကကျွန်တော်နှာစီးတယ်၆ဆုံးရင်ချက်ဖြစ်နေဆိုလို့ရှိရင်သူကလေဗီတာဆဲကိုကြောင်းကြားတယ်ဗီတာဆဲကကြတော့အဓိက antibody ကိုထုတ်လုပ်ပြီးတယ်သူကလက်နက်တွေထုတ်လုပ်ပြီးတယ်ထုတ်လုပ်ပြီးတဲ့ကာလမှာကျွန်တော်တို့ဒီကဒီဆဲတွေပေါက်ပြတယ်ဆိုတော့ခုနဒီဆဲကပေးလိုက်တဲ့ချက်ကမှားရလို့ဆိုလို့ရှိရင်ဗီတာဆဲကလာတဲ့လက်နက်တွေကအဲ့မှာပြန်ပြီးတော့ကိုဆဲချင်းတိုက်ခိုက်မဲ့လက်နက်တွေပြလို့ရှိရင်ဆဲတွေတိုက်ခိုက်ပြီးတော့အဲ့လိုယောဂါတွေကိုလည်းအဲ့လိုတိုက်ခိုက်မဲ့ဟာတွေကိုကကျူတင်ပြီးတော့တာဝယ်ပေးနိုင်တယ်ပြောတယ်။နောက်တစ်ခုနံပါတ်1ချက်ကကြတော့ blood circulation ပေါ့နော်။သွေးလက်ကမှုစနစ်ကိုလုပ်တက်ကောင်းနေတယ်။ကျွန်တော်တို့ဒီခန္ဓာကိုယ်ကတစ်ခုလုံးကသွေးတွေနဲ့တိစောက်တာပေါ့။အဲ့တော့သွေးတွေနဲ့တိစောက်တာလည်းပဲကြောင့်လို့သွေးလက်ကမှုကကန့်ကန့်နေလို့ရှိရင်လူတွေသွားလာတာလည်းဆင်းနေတယ်။ချို့ဆိုရင်သွေးလက်ကမှုမကောင်းရင်ကိုယ်ထုံးထိုင်းတိုင်းလည်းကောင်းလေးကြိုက်တယ်ခုရှင်သွေးလိုသွေးကောင်ကြတယ်နောက်ပြီးကြတော့သွားလာတာရောင်းကြိုက်တယ်ပေါ့ဒီလိုသွေးလက်ကမှုတွေမှန်ကန်လုပ်ပေးတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ဒီခန္ဓာကိုယ်ကပုံပြအကျန့်ပါတယ်အခုရည်သေးရတယ်သူကအိတ်တဲ့လက်ကမှုကိုအဓိကကောင်းမှလုပ်ပေးတယ်နောက်တစ်ခုကကြတော့ခန္ဓာနာများဝါဟာရတဲ့အောက်ဆီဂျင်တွေတက်ဆောက်ပေးနိုင်တယ်ခုနခန္ဓာကိုယ်မှာဆိုလို့ရှိရင်ဒီအောက်ဆီဂျင်တွေရတယ်သွေးတွေသွားသွေးကြောတွေတိုင်းရောက်ဖို့ပြအောက်ဆီဂျင်ကအဓိကလိုအပ်တော့သူကလည်းပတ်ဖို့ပြရတယ်အဲ့တော့သူကအဲ့ရလို့လည်းကောင်းမှရောက်တော့ဆောက်ပေးတယ်နောက်တစ်ခုကြတော့အသေးဆဲညာအစ်စ်တယ်လို့ပြောချင်ကျွန်တော်တို့ခန္ဓာကိုယ်မှာဆိုလို့ရှိရင်အသေးကအဓိကအရေးကြီးပေါ့နော်အသေးဆိုလို့ရှိရင်အသေးကအဓိကလှုပ်ဆောင်ပေးရတာကျွန်တော်တို့ဒီနေ့စဉ်စားသောက်လိုက်တဲ့အစာသောက်တွေရတယ်အစာရည်ပြောင်းကြောင်းနေလာတဲ့ဒီအစာစာရည်ထဲမှာပါလာတဲ့အဆိတ်ကြောင့်တွေကိုဒီအသေးမှာစုပုံပြီးတော့သူကဒိုင်ရန်သူကမကောင်းတဲ့အဆိတ်ကြောင့်တွေဖယ်ရှားတယ်အခုကြတော့သူကကောင်းလာတယ်ဟာရတွေကိုလိုအပ်တဲ့နေရာတွေပို့ပေးတယ်ပြီးတော့အသက်ရှင်နေကြောင်းနေလာတဲ့ကျွန်တော်တို့ဒီတက်ငွေတွေပါတယ်အဲ့လိုပါလာတယ်ဆိုလို့ရှိရင်သူကအသေးပါပဲစုပုံလာတယ်အဲ့တော့အသေးကဒီမကောင်းတဲ့တက်ငွေတွေကိုဖယ်ရှားပြီးမကောင်းတဲ့အာဟာရအောက်ဆီဂျင်တွေကိုတခါခန္ဓာကိုယ်ထဲမှာပြုတ်လုပေးတဲ့အတွက်ကြောင့်သူကအရန်ကိုအဓိကဘောတော့အရင်ဘယ်လိုလဲဆိုတော့ခံစည်ကြီးတစ်ခုလို့ပေါ့နော်အစိတ်ကောင်းတဲ့အဓိကပြရတဲ့အလုပ်ကိုလုပ်ပြရတယ်အဲ့တော့သူကအသေးဆဲတွေကိုလည်းအဲ့မှာအဲ့ဒီလိုလုပ်ပြရတဲ့အတွက်အသေးမှာရှိတဲ့ဆဲတွေရှိရပေါ့နော်အဲ့ဒီအစိတ်ကောင်းတွေကအများနဲ့လိုက်ကတဲ့ဆဲတွေကခံစည်ကြလို့ရှိရင်တည်သွားတယ်ဆဲလေးတွေကအများတော့ပေါ့နော်ဝင်သွားတယ်ရက်တရက်နဲ့ဆက်ပြီးလို့ချင်းတည်သွားတယ်တချို့ဆိုရင်တရားပေါ့နော်တည်သွားပြီးဆိုတော့ဒီဆဲတည်တယ်ကကျွန်တော်တို့နောက်ထပ်အစ်စ်တည်ဝင်သွားပြီးတယ်အဲ့တော့ကျွန်တော်တို့လေတရားအဲ့ဒီဆဲတည်ဆဲတွေကိုလည်းပြန်ပြန်တည်ဝင်သွားပြီးတယ်နောက်ထပ်တော့ကိုခန္ဓာမှာဘလိုအပ်တဲ့အမြင်ကြီးတဲ့စိတ်ကြောင့်ဒီကိုကတော့ဖျက်ရှားပြီးတယ်ပြီးတော့လောကသူဆုံးခံတဲ့စိတ်ကြောင့်ဒီကိုခန္ဓာကိုယ်ကနေပြီးတော့လက်ကစားဖျက်ရှားပြီးတော့ဆုံးထုတ်ပြီးတယ်ပေါ့အဲ့ဒီလိုကိုလည်းတော့ပြန်နောက်တစ်ခုကတော့ဆဲစင်တီစိတ်ကြောင့်ဒီကိုတော့ကာကွယ်ပြီးတယ်ကျွန်တော်တို့ခန္ဓာကိုယ်ဘက်မှာဆိုရှိတယ်အဓိကခန္ဓာကိုယ်တစ်ခုလုံးကအသေးဆုံးဆဲလေးတွေအဲ့ဒီမှာသိကျွန်တော်တို့ဒီ tissue တွေ tissue တွေပြီးတော့ organ တွေ organic system system တွေ body ဆိုပြီးတော့ဖြစ်လာတာပေါ့သူကအဲ့ဒီအသေးဆုံး cell လေးအထိတောင်ကစိတ်တော့ကိုကဖျက်ရှားပေးတဲ့အလုပ်ကိုလုပ်ပေးနိုင်တယ်ပေါ့နော်ကျွန်တော်တို့ရဲ့ဒီဟိုဘာပေါ့နော်လေစီးရနောက်ပြီးကြတော့ခန္ဓာကိုယ်တွင်းရှိကင်ဆာဆဲကိုလည်းတိုက်ထုတ်နိုင်တဲ့ပုံစံတွေရှိရတယ်ကျွန်တော်တို့ခန္ဓာကိုယ်ထဲမှာကင်ဆာဆဲရရှိပြီးသားပေါ့နော်ဒီကင်ဆာဆဲတွေကိုကြီးထွားလာပေါ့ကျွန်တော်ကအများတန်းဒီလိုအပ်တဲ့အာဟာရတွေသုံးဆွဲဖို့လည်းပုံတယ်အဲ့တော့ဒီကင်ဆာဆဲတွေကြီးထွားလာဆိုရင်ကျွန်တော်တို့ကမနိုင်တော့ဘူးအဲ့ချိန်မှာဒီကင်ဆာဆဲတွေကိုလည်းသူကတိုက်ထုတ်နိုင်တဲ့ပုံစံတွေရှိရတယ်ကင်ဆာအတွက်ကိုလည်းအဓိကကာကွယ်ပေးတာဖြစ်တယ်ပေါ့နော်နောက်တစ်ခုကတော့ကင်ဆာဖြစ်စေနိုင်တဲ့ဆဲတွေခုနကပြောတော့ကင်ဆာဖြစ်စေဆဲတွေကိုသူကပြန်လာပဲအားနည်းနေတဲ့ tissue များကိုလည်းနည်းနည်းပြုတ်ပြင်ပြီးတော့ရည်ရည်မြုပ်ပြူတည်တယ်ကျွန်တော်တို့ခန္ဓာကိုယ်မှာဒီပေါ်တော့အသားသက်တွေပေါ့ဒီအသားတွေသူက tissue ဆက်ဆက်မှုတွေနည်းနည်းပြုတ်ပြင်ပြီးတဲ့အတွက်ကြောင့်အသားကြီးတွေကတင်းရင်းလာပါလားတင်းလာတဲ့အသားရည်ကြီးရွယ်ဖြစ်တာတော့တွဲလောင်းနေကြတာပေါ့ဒီအသားကြီးတွဲကြတဲ့ပုံရှိရတော့ဒီ tissue တွေကိုသူကပြန်လည်ပြုတ်ပြင်ပြီးတဲ့အတွက်ကြောင့်ကျွန်တော်တို့အသားတွေကတင်းရင်းလာပါပြီးတော့မြုပ်ပြူတယ်ပေါ့နော်နောက်ပြီးကြတော့ဘာကြောင့်ဒီလိုဖြစ်လာလဲဆိုလို့ရှိရင်ဒါသူကယောဂတွေကိုအကောင်အထည်ပေးနိုင်တဲ့ပုံသတ္တိတွေရှိတဲ့အတွက်ကြောင့်လို့ကွာအားကြောင့်ပြောတာပေါ့နော်
အဲ့တော့ကျွန်တော်တို့ကဘာကြောက်လို့ဒီရှောင်းဘောနေသီးကိုရွေးချယ်ရလဲဆိုရှင်ကျွန်တော်တို့မှာဒီခံလက်ကျမရဲ့ခန္ဓာနေသီးထိရောက်မှုအဓိကသိမှတ်ထားတဲ့အချက်ဒီလည်းရှိတယ်နေသီးကဘာကြောက်လို့ဒီမှာရွေးချယ်ရလဲဆိုရှင်ခုနကရှေ့မှာပြောရတဲ့အယောက်၆လုံးမှာ၆လုံးလိုက်ပါတော့နေသီးကသူ့ရဲ့ဘုံတတိအများကြီးရှိတယ်တချို့ကုမ္ပဏီတွေကဒီနေသီးကိုအမျိုးချင်းမထုတ်ရအနည်းဆုံးနေရောဘဝဆိုပါရကျွန်တော်တို့ကုမ္ပဏီကထူကြတာကဒီအယောက်၆မျိုးကိုကျွန်တော်တို့ကုမ္ပဏီကတစ်မျိုးနဲ့ဖြစ်အောင်ပေါင်းမှုစနစ်နဲ့ပေါင်းထားတယ်အပေါင်းကစနစ်နဲ့ဒီပေါင်းပြီးတော့ဒီမှာရရှိတဲ့ခုနကအာရတက်ဒီကုန်တတိတွေအားလုံးကိုပုံတွေဝင်နေရအောင်ပေါင်းစည်းလိုက်တယ်ပြီးတော့ကြတော့ဒီဟိုစိုက်ခင်းတစ်ခုပုံဝင်တစ်ခုကိုသူတို့ဒီဟိုကခုတော့ညွတ်ပွားပြီးတော့ဒီစိုက်ခင်းဆက်လိုက်တယ်ပြီးတော့ဒီပုံဝင်ကိုသူကနေပြီးတော့ခုရောက်ပါမှာသွားပြီးတော့ register လုပ်တယ်ပြီးတော့ရှိရင်အဲ့ရလေးပါနဲ့ sim register လုပ်ပြီးတော့ဒါ mobile တင်လိုက်တော့ mobile တင်လိုက်တော့ကျွန်တော်တို့ရဲ့ lenty ကတကယ်လို့မှဒီ sort ထက်တဲ့ lenty ဖြစ်သွားတယ်ဒါကြောင့်မလို့ဘာကျွန်တော်တို့ကအများနဲ့လည်းမပြူဘူးကျွန်တော်တို့တရားမှုပြီးတော့ကောက်လေအယောက်ချောင်းတို့မျိုးနဲ့ပေါ်နေတဲ့အတွက်သူများတွေကိုအများကြီးတောက်ဆရာတယ်လို့တော့ကျွန်တော်တို့နေဟိုပေါ်တော့သူများတွေရောဂါတစ်ခုညာအသေးအတွက်ဆိုလို့ရှိရင်အနေရောဘာညာတောက်ရတဲ့ဥစ္စာဆိုလို့ရှိရင်ကျွန်တော်တို့ကဒီတစ်ခုနဲ့တောက်အောင်လေအားလုံးအတွက်ဖတ်တာကိုလည်းမှရှိတဲ့အရာတွေအားလုံးကိုသူကကုသပြီးတာဖြစ်သွားတယ်အဲ့တော့ဒါကကျမရဲ့ခန္ဓာကဒီဘယ်ချက်တွေကိုလုပ်ပြထားလဲဆိုလို့ရှိရင်ကျွန်တော်နံပါတ်1အနေနဲ့ဒီမှာဆိုရှင်ဘေးကင်းတယ်ပေါ့လားစစ်ဖြစ်တယ်ကျွန်တော်တို့ဒီစေဝါဒီဉာဏ်ကြီးကိုတောက်လိုက်တဲ့အခါတချို့ကအစိမ့်တောက်နေရှိတယ်လို့ပြောကြတယ်။ဉာဏ်ကြီးတောက်ရင်တည်တယ်။ဉာဏ်ကြီးတောက်ရင်ခလေများတယ်ဆိုလို့ပြောကြတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့ဉာဏ်ကြီးကအစိမ့်တောက်နေဒီကင်းတယ်ပေါ့နော်။လုံးဝဆိုင်ဖက်မရှိဘူး။အဲ့ဒါကိုသူကပြောလိုက်တယ်။နောက်ပြန်တော့အခက်ပြစ်ဖြစ်တယ်။ကျွန်တော်တို့တောက်လိုက်တိုင်းတောက်လိုက်တဲ့အရာဒီခန္ဓာကိုယ်လေးရောက်ပြီးတော့ယောဂဝိညာဉ်တွေကိုဟိုတချို့သူကသူရဲ့အမားလေးရှိရပြောပါတယ်ပေါ့နော်။ယောဂကြီးကြည့်ရတယ်သူတို့ကျွန်တော်အမေဖေနဲ့ဒီဉာဏ်ကြီးတောက်ပြီးတော့သူတို့ရဲ့ကျန်းမာရေးတွေကောင်းလာတယ်ပေါ့နော်။အခုဆိုရင်အမေသူရဲ့အသားရည်တွေရောဒီကျမရေးတဲ့ကောင်းလားဆရာမလေးလည်းမလိုတော့ဘူးเนาะကျွန်တော်လည်းဒီမဲ့ပို့ပြီးလည်းဒီနေ့ပို့လာမယ်အခုဆိုရင်အဲ့ဒါတချို့ဈေးတွေကဈေးဖြစ်တယ်ဒါပေမဲ့ဟိုအဖက်တက်ဖက်တက်မဖြစ်ဘူးမကြည့်ရအောင်တချို့ဈေးကတော့အဖက်တက်ဖြစ်တယ်ဒါပေမဲ့ side effect ရှိတယ်လူတွေလုခပေးတယ်ဒီမှာကြတော့အဲ့လိုရှိပေါ့เนาะဈေးဖြစ်တယ်အဖက်တက်ဖြစ်တယ်နောက်ပြီးကြတော့ယောဂအတွက်ကြည့်အောင်လို့ရှိတယ်ပြီးရင်လောကတလို့ပုံစံနိုင်တယ် multi function ပေါ့เนาะကျွန်တော်ယောဂဘယ်လိုယောဂမျိုးဆိုပေါ့เนาะခန္ဓာကိုယ်မှာရှိတဲ့ဒီဘက်ကမှဖြစ်တယ်ဘယ်လိုယောဂမျိုးဆိုကျွန်တော်တို့ဒီလင်သေးရလေပြီးတော့ကာဝယ်ပြီးတော့ကုသနိုင်တယ်နောက်တစ်ခုကကြတော့ဒီ human regulating ဆိုတာကျွန်တော်တို့သိကြုံဆွဲရှိတယ်ဘလို့ပဲပေါ့နော်ကျွန်တော်တို့ဒီသွေးတူတာပဲဖြစ်ဖြစ်သွေးပေါက်ကြတာပဲဖြစ်ဖြစ်ကျွန်တော်တို့ရင်းစည်းကိုသုံးလို့ရတယ်ဝမ်းချုပ်တာပဲဖြစ်ဖြစ်ဝမ်းပြက်တာပဲဖြစ်ဖြစ်ကျွန်တော်ရင်းစည်းကိုသုံးလို့ရတယ်အော်ကျွန်တော်တို့ရဲ့ဘုံသနာကိုလည်းကုသတယ်ဆိုရင်ဝမ်းချုပ်တယ်ဝမ်းပြက်တယ်တို့နေရာရင်းစည်းတောက်လိုက်တဲ့အချိန်မှာ copy list ကလည်းသူတို့ရဲ့ဝမ်းပြက်တာကိုရှင်းသွားတယ်အဲ့တော့ဒီမှာအဲ့ဒါကြောင့်မလို့ဒီမှာသွေးကြုံဆွဲရှိလို့ပြောတာနောက်တစ်ခုကကြတော့ preventive ပေါ့နော်ကျွန်တော်တို့ဒီရဲ့ရင်းစည်းရကြတော့ကျိုးတေကာကိုလို့ရတယ်အနောက်တိုင်း resistance တွေကကျွန်တော်တို့ကျိုးတေကာကိုလို့ပြောင်းပါဘူးကျွန်တော်တို့အသေးယောဂပြင်မှာဆိုလို့ကျွန်တော်တို့ပင်မိုတွေတွန်းထားလို့မရတော့ကျွန်တော်တို့ဒီစီကြိုတွေပြင်မှာဆိုလို့ကျွန်တော်တို့ discipline တွေတွန်းထားလို့မရဘူးပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့နေသီးကကျိုးတေကာကိုလို့ရတယ် preventive ပေါ့နော်ကျိုးတေကာကိုလို့ရတယ်ယောဂတွေကျိုးတေကာကိုလည်းတော့ဖြစ်နိုင်တော့ပေါ့နော်အဲ့တော့ဒီဘက်ကမှဆိုလို့ရှိရင်ပြထားတဲ့အဖွဲ့စည်းတွေမှာဆိုလို့ရှိရင်ဒီအဖွဲ့စည်း6ခုတွေမှာဆိုအဲ့ဒီယောဂဝိညာဉ်တွေကိုကျွန်တော်တို့နေသီးကဖြစ်မဲ့လုပ်ပြီးဖြစ်မဲ့လုပ်ပြီးတာလဲကျွန်တော်တို့ယောဂကိုကြောက်ဥသာလဲဘူးပေါ့ကျွန်တော်နေသီးကကာဝယ်ကုသလဲတချို့ကပြောတယ်မင်းတို့နေသီးကဒီယောဂကိုကြောက်ပါလားလို့ပြောကျွန်တော်နေသီးကယောဂကိုတိုက်ရိုက်ကုသမဟုတ်ပါဘူးယောဂကိုကျွန်တော်တို့ကဒီခန္ဓာကိုယ်မှာရှိတဲ့ဒီဘက်ကောင်အဖြစ်ရှင်တွေကိုပြန်လည်ပြီးတော့ဉာဏ်ဖတ်တာကိုလုပ်ပြရလုပ်ပြလိုက်တဲ့အတွက်တော်တော်တန်းယောဂတွေကဥပါဒါဖတ်သွားတဲ့သဘောပဲအဲ့ဒါကိုလူတွေသိအောင်လုပ်ဖို့ပါတယ်ဟုတ်ပြီအဲ့ဒါတော့ကျွန်တော်တို့လင်းစည်းပေါ့နော်ကျွန်တော်တို့လင်းစည်းဒီမှာဆိုလို့ရှိရင်လင်းစည်းသုံးပြီဆိုလို့ရှိရင်ကျွန်တော်တို့ကလင်းစည်းနဲ့လိုက်ဖက်မဲ့ပေါ့နော်ပိုလံကအဓိကပေါ့နော်ဒီပိုလံကအဓိကဘာကြောင့်သုံးရလဲဆိုလို့ရှိရင်ခန္ဓာကိုယ်မှာရှိတဲ့ဒီကလင်းစည်းကအဓိကစိတ်တောက်တွေဖယ်ပေးရဆိုတော့ခန္ဓာကိုယ်မှာရှိတဲ့အစိတ်တောက်တွေဖယ်လိုက်တဲ့အချိန်မှာအစိတ်တောက်တွေနေရာမှာကျွန်တော်တို့အာဟာရတွေလို့ဟိုပေါ့နော်ဒီလိဟကနေရာမှာကျွန်တော်တို့အာဟာရဖြစ်လို့ပြီဆိုလို့ရှိရင်အဲ့ဒီကဘယ်လိုဖြစ်သွားလဲဆိုတော့အားနေပြီးတော့ဒီစိတ်ဝါးတွေလိုက်လိုက်ဆိုလို့ရှိရင်တီတော့နိုင်ဟိုဘောတီတော့နိုင်တဲ့အဆင့်ကြီးဖြစ်တာရင်းတော့အာမာယီဘလူရှင်းဦးရပေါ့တော့ဒီအသက်ရောဂါဖြစ်ပြီဆိုလို့ရှိရင်ကျွန်တော်တို့ကင်ဆာဖြစ်ပြီဆိုလို့ရှိရင်ကီမိုတွေသွင်းလိုက်တာပေါ့တော့သွင်းလိုက်တဲ့ချိန်မှာကွာကီမိုဆိုအဆိတ်ကြီးပဲအဲ့ဒါတွေကိုချိန်မှာရှိတဲ့ဆဲတွေနဲ့ကောင်းတဲ့ဆဲကိုကောင်းတဲ့ဆဲကိုဆွဲပြီးတော့တတ်ပါချက်ချိန်မှာကျွန်တော်ခလာဒီဆဲတွေမှာအဲတွေမှာဆဲအပွားတွေရှိတော့ပေါ့တော့ဒီဆဲတွေကိုတီလို့ဖြစ်သွားတဲ့ချိန်မှာအချိန်မှာအာနာပြန်မပေးနိုင်ဘူးဆိုလို့ရှိရင်သူကတီသွားနိုင်တယ်ပေါ့ခုကပူလာကြတော့အဲ့ဒီလိုဖေးချလိုက်တဲ့ဒင်းကြီးကဖေးချလိုက်တဲ့ဆဲတွေကိုသွားပြန်ပြီးတော့ဒီအဟာရအင်းကြီးဖြစ်စားလိုက်တဲ့မကောင်းတဲ့အဆိတ်အဝါတွေကိုနေရာမှာပြန်ပြီးတော့အဟာရအားရှိပြီးရပါတော့အဲ့ဒါကြောင့်မလို့သွားပါလဲဆိုလို့ရှင်ပိုးဆက်ပေါ့နော်လုံးဝလည်းပြည့်ပြည့်စုံနေဖြစ်လို့ရှင်ဘေးလည်းကင်းနေပေါ့နော်နောက်တစ်ခုကကြတော့ထိရောက်လို့ရှိရယ်ကိုခံ
ခုခံဆွားဖို့လေခုခံဆွားတတ်တယ်အရင်ကောင်းဖို့လေနောက်ကြတော့လုံးဝပြည်သားစားလည်းကင်းတယ်တဲ့ကျွန်တော်တို့ဒီပိုလာတော့ကဘလုံးဝကိုစိုက်ဖက်လို့ရှိဖို့တော့ကျမတွေကအရင်ကောင်းတယ်တွေ့ရှင်ဒီမှာတွေ့ရှင်ခုခံလာလက်ဆက်မှုတွေအဓိကတော့ပေးရပါတော့အဲ့ဒါတော့ကျွန်တော်ပိုလာရည်ပြီးအဓိကတော့ပေးရအောင်အဲ့တော့ဒီကတမျိုးတည်းနဲ့အားလုံးချိရောက်တယ်ဆိုတော့ကျွန်တော်တို့ဒီပိုလာထဲမှာအဟာရနဲ့အမျိုးပေါင်း200တော်ထည့်ထားတယ်ပေါ့နော်အဲ့ဒီအမျိုးပေါင်း200တော်ထည့်ထားတယ်ဆိုရှင်ကျွန်တော်ဗီတာမင်က16မျိုးပါတယ်ကျွန်တော်တို့ဒီတက်ထုတ်ရက်ကလည်း16မျိုးပါတယ်အမိုင်နိုအက်ဆစ်က20နဲ့20မှာမျိုးပြီးတော့အန်ဇိုင်းနဲ့ကိုလေးဇိုင်းက90နဲ့မျိုးနောက်ပြီးကြတော့အာ RNA ရတဲ့20နဲ့မှာရှင်မျိုးနောက်ပြီးကြတော့ဒီကာဘိုဟိုက်ဒရိတ်ပေါ့နော်ဒါတွေအားလုံးပေါ်လာလို့ရှင်အဟာရအမျိုးပေါင်းပါတယ်ဒီထဲမှာပါဝင်တဲ့ဒီဓာတ်ရာဆိုလို့ရှင်ဒီခန္ဓာကိုယ်အတွက်အဓိကလိုအပ်တဲ့ဒီဓာတ်ပစ္စည်းတွေဖြစ်တဲ့ဗီတာမင်ဓာတ်တွေဖြစ်တဲ့ကြောင့်လို့ကျွန်တော်တို့ကယောဂတစ်ခုကြောင့်နှလုံးယောဂအတွက်တောက်လိုက်ပြီးပဲအားအားလုံးကိုသွားပြီးတော့ဥစ္စာတွေဖြစ်နေတဲ့ကြောင့်တမျိုးနဲ့တည်းအားလုံးကြည့်တယ်လို့ဒီမှာနေပြီးတော့ရေးထားတာပါဒါတော့ကိုယ်တိုင်ရဲ့ဒီအသေးစိတ်တွေကိုအသေးစိတ်ပြောမယ်ဆိုရင်နောက်ရှိတော့မှနောက်ကြတော့မှဟိုမိုင်းမက်နီလာရှင်းတဲ့အတိုင်းတော့တော့ပြန်ရှင်းတာလို့ဟိုဗီတာမင်တွေအကြောင်းဟုတ်ပြီကျွန်တော်တို့ကပိုလန်နဲ့လင်ပြီးကိုသိသွားပြီပေါ့နော်ပိုလန်နဲ့လင်စီတော့သိသွားပြီဆိုလို့ရှိရင်ပိုလန်နဲ့လင်ပြီးကိုကျွန်တော်တို့ဘယ်လိုသုံးဆွဲမလဲဆိုလို့ရှိရင်ကျွန်တော်လင်ပြီးရဲ့ပိုလန်ကိုသုံးဆွဲမယ်ဘယ်လိုမျိုးတွေသုံးဆွဲတယ်လဲဆိုလို့ရှိရင်ကျန်ပါရေးပေါင်းပြီးတော့ဟိုဘယ်လိုလဲဆိုတော့အကစားလိုက်စားရတဲ့သူတွေကိုလည်းပိုလန်လေးသုံးလို့လည်းပေါ့အဲ့ဒီလိုကြောင့်ဆိုရင်အဟာရရှိတဲ့စားစားလေးစားမယ်ပြီးရောအပြင်ပဲလေ့ကျင့်ခန်းလေးပုံမှန်လုပ်မယ်အခုကလည်းဒီနေ့ပိုလန်ကိုတွဲပြီးတော့စားမယ်ဆိုလို့ရှိရင်အခုလိုကျန်ပါလေဘူဒီထဲမှာပြန်နေတယ်လို့ပေါ့နော်ကျန်ပါလေကွာပို့ပြီးတော့ကျန်ပါလေပေါ်ပါတော့လာပြီးတော့တကယ်ကိုပေါ့လလစမ်းစမ်းဖြစ်နေတယ်ဆိုတော့ပြရတာအဲ့ဒီလိုလူတွေကျွန်တော်တို့သုံးဆက်မယ်ဆိုလို့ရှိရင်အဓိကဒါလေးဘောပေါ်တော့အကျိုးကျေးဇူးရရမယ်ဆိုလို့ရှိရင်သူကနံပါတ်1အစိတ်တောက်တွေကင်းသေးတယ်ခန္ဓာကိုယ်ထဲမှာအစိတ်တောက်တွေကိုသူပို့ပြီးတော့ကင်းသေးတယ်နောက်ပြီးကြတော့အုပ်ဝန်းနေသေးတယ်နောက်တော့ဒီစီကအရွယ်တင်ကြည့်လို့တော့ပြောတဲ့အခါမှာဒီသူ့ရဲ့လိုအပ်ချက်တွေဖြည့်ပြီးပြည့်ရတဲ့တော့ဘောပေါ်နေသေးတယ်ကျန်ပါလာတယ်ပြီးရင်ခုခံစားရတဲ့ကောင်းတဲ့ပို့ပြီးတော့ကောင်းသေးတယ်ပြီးလို့ရှိရင်ခွင့်အားရတယ်ပို့ပြီးတော့ပြည့်သေးတယ်အဲနောက်တစ်ခုကကြတော့ယောဂဝင်လာတယ်လို့ပရိုတင်းကဝင်လာတယ်နောက်တစ်မျိုးနောက်ဒီမျိုးလေးကြာတော့ဘယ်လိုလဲဆိုတော့ကျွန်တော်တို့အဖိုးကြီးဖွားကြီးရလို့ပေါ့နော်အဖိုးကြီးတော့ဖွားကြီးဖွားရမှာဒီဘိုက်ကြီးတွေကိုဝေဆောင်တယ်ပေါ့ကိုဝေဆောင်တယ်အစကလေးငယ်လူငယ်လူလက်အားလုံးလည်းရင်းစည်းနဲ့ပူလာဖို့သုံးသင့်တယ်အဲ့ဒီလိုလူမျိုးလေးလည်းခွဲအားဖြင့်စားစားတွေသုံးသင့်ဖို့လိုတယ်ကျန်းမာရေးလုပ်ဖို့ဆိုတော့ပေါ့နော်ကျန်းဒီချင်းငယ်တွေလုံးဝပဲပြီးလို့ရှိရင်ကျွန်တော်တို့ဒီအေးဝအဖေးရမယ်ရင်းစည်းနဲ့ပူလာသုံးမယ်ဆိုလို့ရှိရင်တဲ့ဒီပို့ပြီးကျန်းမာရေးပေါ့နော်အဲ့လိုလူမျိုးလေးသုံးသင့်မယ်ဆိုလို့ရှိရင်ဘာတွေသူကြီးသူကလာမယ်ဆိုလို့ရှိရင်ယောဂတာဝန်မှာတဲ့ညစ်တင်ပြီးရဲ့ယောဂဘာဝဲခုအတွက်ပုံပြညစ်တင်ပြီးရဲ့ခန္ဓာကိုယ်ကရင်းစည်းတဲ့ပုံလာကိုလည်းဘယ်လိုဆုပ်လိုက်လဲကျွန်တော်တို့ဒီနေ့ချင်းကနေလုပ်တဲ့အခါကျခန္ဓာကိုယ်ကသုံးဆက်လိုက်တဲ့ဒီရင်းစည်းတဲ့ပုံလာကိုလည်းသူကပုံပြီးတော့ဒီပြည့်ပြည့်ဝဝဆုပ်လိုက်တယ်ပေါ့နော်ဒီကွာကြတော့ပုံတော့ကြည်ပါမှုမျိုးကိုလည်းအားပေးတယ်ကျွန်တော်တို့ဒီပုံလာတော့ရင်းစည်းရတယ်ပေါ့ပုံတော့ကိုယ်ကိုကြည်ပါမှုကိုအားပေးတယ်အဲ့ဒါကြတော့ဘယ်မှာပြရလဲမလူရဲ့ဦးရရှဲပါတော့သူရဲ့တပိလီလာတာလီလာသူကတဲ့တက်ကြီးမှမွေးတဲ့အခါကျတော့တူသားလေးကိုဘေးကပြောကြတယ်တက်ကြီးမှာမွေးကလေးကဒီအုံနောက်ရံမူပြီးလို့ပြောတဲ့အခါမှာအခုသူသားသူလင်းသေးတောက်တယ်မွေးလာတဲ့အခါမှာကလေးကအများအဖြစ်တော့မှပို့ပြီးတော့တကားတွေပြောနေရဲဆိုတော့ကျွန်တော်ဒီနေ့မှနားထောင်လိုက်ရတယ်နော်ဒါကတော့မန်တူရဲ့ကိုကြီးပါနောက်တစ်ခွက်ကြတော့ပုံမုန်းနှင့်ဆိုင်တော့ဖြစ်စင်ရဖို့လေဒီကံကံရတာပဲကျွန်တော်တို့ဒီအာပိုလာကအဓိကပေါ့နော်ပိုလာကဒီပုံမုန်းလေးကြီးနဲ့ပိုလာကြီးပုံမုန်းတွေပြန်ပြီးတော့ပြန်ပြန်ညှိပေးတယ်ညှိပေးရတော့တချို့ဆိုလို့ရှိရင်ကလေးမရတဲ့ဟိုဇုံတွဲတွေဆိုလို့ရှိရင်ပိုလာနဲ့လင်းသေးတောက်လိုက်တဲ့အခါမှာကလေးညားသွားကြတယ်အများကြီးဘုန်းကြီးကရှင်းသွားတယ်သူဆိုင်ရဲ့အမဆိုတဲ့အဲသူလေးလေးနဲ့ပူလာတာလိုက်တာသူကကလေးကိုရတော့ပြောသွားတယ်နော်အဲနောက်တစ်ခုကကြတော့ယောဂအများကြီးနောက်ဆက်တွဲကျိုးဆက်များဘူးလဲကာဝယ်ပေးတယ်ပေါ့နော်ယောဂလေးဖြစ်မဲ့ပေါ်တော့နောက်ဆက်တွဲယောဂလေးဥပမာဒီဟိုကစီးတို့တို့ဖြစ်နေတဲ့ပြောင်းမှာဒေစီတောက်တယ်ဆိုလို့ရှိရင်နောက်ထပ်ဒီယောဂလေးဖြစ်လာမဲ့ကြောက်ကဲ့လို့ခုနကဘာညာအဲ့ဒါလေးကိုလည်းသူကသူတင်ပြီးတော့ကာဝယ်ပေးခံရတယ်နောက်တစ်ခုကဟိုလိုရောဆောင်ချလိုက်ရင်လည်းတက်ပေါင်းနေတယ်ညလာမှန်းသမီးလေးပေါ့နော်ပေါ်တော့လည်းပြတ်ပြီးဦးပညာကိုညှိုးလာတယ်။နောက်ပြီးကြတော့ဆွားအားရည်လည်းဒီမှာပို့ပြီးတော့ပြေးသွားလာတယ်။ဟုတ်ပြီနောက်တစ်မျိုးကကြတော့ကျွန်တော်တို့ယောဂါလေးဖြစ်နေပြီဆေးတွေအားလည်းအများကြီးတက်တဲ့ဒီကတော့တောက်ရတဲ့မျိုးလေးဆိုလို့ရှိရင်လည်းကျွန်တော်တို့နေသေးတဲ့ပူလာကိုဆွဲတုံးနေပါတယ်။အဲ့ဒီလိုတွေကလည်းကျွန်တော်တို့ခရီးအားစားတာတွေစားတော့နေတယ်။ပြီးလို့ရှိရင်အေးဝအောင်ရရမယ်ကိုလည်းလှူရှာမှုတွေတော့ပဲဒီဒီပုံမှန်တောက်လို့ဆိုလို့ရှိရင်အဲ့ဒီလိုတွေတောက်လို့ဆိုလို့ရှိရင်လူကြီးကြီးတွေခံစားရလို့ရှိရင်ယောဂကုသလေးနဲ့စေဝါများသုံးသပ်မှုမှာရောင်းနေလာရတယ်။ကျွန်တော်တို့လေသီးတောက်တဲ့အနောက်တိုင်းဆေးတွေနဲ့တွဲတောက်တဲ့အခါမှာလေသီးကအနောက်တိုင်းဆေးမှာအမြဲတမ်းပေါ့နော်စိတ်ဒီပေါ့နော်အစိတ်တောက်ပြီးသူကဒီ side effect ရှိတယ်။အဲ့ဒီ side effect ကိုလေသီးရနေပြီးတော့ကျိုးနေပြီးတော့ကာဝယ်ပေးတယ်။တတိပိကြီးနဲ့သူလည်းတွဲတောက်လာတဲ့အခါမှာယောဂ
စီးအချိန်ပေါ်တော့လာလိုက်စီးပြီးပြည့်လျှော့ချလာတယ်ပြီးလို့ရှိရင်တော့စေဝါကြားရေးပြီးလို့ဆိုသူတာပဲပြီးတယ်ဟိုပေါ်တော့နောက်လိုက်စီးမှာဘေးရဆူချိုးလေးရှိတယ်ကြည့်တဲ့ခါကျဒေသီယခုနပြောတဲ့အစိတ်ကောက်တွေဖက်ပြီးတဲ့အတွက်သူ့ရဲ့ဆူချိုးလေးကိုဒေသီယဖယ်ချပေးလိုက်တဲ့အခါမှာသူ့ရဲ့သူယောဂါကိုနောက်လိုက်စီးကဂါလိုက်ခုတယ်သူကပုံပြောအစိတ်ကောက်တွေပြန်ဖယ်ပြီးတဲ့အခါမှာပုံပြောဖွဲ့အားဖြင့်ပြန်ကျမ်းမာရေးပုံပေါ်လာတယ်နော်နောက်တစ်ခုကတော့အဲ့လိုတွေတုံ့ဆွဲခြင်းရပြီးတဲ့ဘေးကင်းလို့ရွေးချယ်မှုတူပါပဲတဲ့အဲ့လိုတော့ပြောတယ်နောက်ပြရတော့သွေးသားတွေလက်ဆင်တယ်ကျွန်တော်တို့ဒေဇီယာသွေးပြပမှုစိတ်ကိုကောင်းအောင်လုပ်ပြီးတော့ကြောက်လို့သွေးသားတွေအားလုံးတွေလက်ဆင်တယ်နောက်ပြရတော့ detoxification ပေါ့နော်ကျွန်တော်တို့အစိတ်ကောက်တွေလည်းသူကဖယ်ရှားပေးနိုင်တယ်နောက်တစ်ခုကတော့ lower မှာနောက်ဆုံးအဆင့်ရောက်နေပြီနောက်ဆုံးအဆင့်ရောက်နေတဲ့သူတွေပေါ့နော်ဒီ supply တွေချိန်ကြာပြီးစိတ်လုံးကဒီ low မှလည်းလမ်းလျှောက်နေတဲ့သူတွေဆိုရင်ကျွန်တော်နေသည့် product ကိုတုံးဆက်နေပါတယ်အဲ့ဒီလူတွေကြတော့လည်းဒီလိုပါပဲအဖြစ်အစားစာတွေပို့ပြီးတော့စားနေတယ်ပြီးလို့ရှိရင်အေးဝအောင်ပို့ပြီးတရပဲကိုယ်ရဲ့ကိုယ်လည်းလျှောက်မှုတွေလုပ်ရဲနေစည်းကိုတိုးဆက်မဲ့ဆိုလို့ရှိရင်သူတို့တွေကလည်းဘာတွေကျိုးကျဉ်းလုပ်ကြတာလဲယောဂကင်းရတဲ့နေထိုင်ရတော့ကြောင်းလက်တမ်းမရှိတော့ဘာမှမရှိနိုင်ပါလေတဲ့ကျွန်တော်တို့ပို့ပြီးတော့ဘောတော့တမ်းမရှိတဲ့ဘောရတော့တော့ကြောင်းယောဂကုသတဲ့ဆေးဝါးကြရပြီးတော့ဆိုမျိုးတွေကိုကျော်လဲနေတဲ့ပုံစံတွေလို့ရှိရင်အသက်ရှင်နိုင်ပြီးအခွင့်အလမ်းပို့ပြီးတော့များပါတယ်ကျွန်တော်တို့လေဒီကတည်တော့မဲ့လူတယောက်ကိုဒီဘောတော့ဒိတ်ပေးထားတဲ့လူတယောက်ကိုနေစည်းကလည်းလို့ရှိရင်နောက်ထပ်ဟိုအတက်ကိုပို့ပြီးဆက်ဆံလို့ရတယ်။သူကတော့ပြင်ပါပဲဒါပေမဲ့ဒီလင်းစည်းတောက်လိုက်တဲ့ဘက်သူ့ရဲ့ဒီဇီဝပါမဖြစ်ခြင်းပြန်ညှို့လာတဲ့အခါမှာအသက်မြင်ရှိအောင်တုံ့ပြန်နိုင်တယ်ပေါ့နော်။နောက်တစ်ခုကကြတော့ခန္ဓာရေဆွဲအားလည်းပို့ပြီးရှိလာတယ်ပေါ့နော်။ယောဂါလည်းပို့ပြီးပြင်းပြနေတယ်မခံစားရတော့ဘူးလေ။သက်တော့သက်တာလည်းပဲဖြစ်လာပဲ။ဒါဖြစ်ရင်ယောဂါကုသရေးတွေနဲ့ဖြည့်ဆွက်တဲ့စာပြေလည်းသူကတုံ့ပြန်လို့ရတယ်ပေါ့နော်။ဖြစ်ရှိရင်ကျွန်တော်တို့ကတော့ဒီမျိုးတက်ပြီပေါ့နော်။တကယ်လို့ဘောက်ကိုလည်းစာပြေဖြစ်နေပါလေ။ဟုတ်ပြီ။ဒီဘုံနေတယ်ကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ခုနကတော့ဒီသီး30ခြင်းပြခန္ဓာကိုယ်ဒီဘက်ကပါဖြစ်တယ်ကိုပြန်လဲလွတ်လပ်ကောင်းနေသေးတယ်အပြင်ကိုယ်လည်းကို30ပဲဆိုလို့ရှိရင်လည်းခန္ဓာမှာလိုအပ်တဲ့အာဟာရတွေကိုအပြင်မှာပြန်လဲရရှိပြီးတော့ကျန်းမာပြီးပြည့်စုံတဲ့ခန္ဓာကိုယ်လေးကိုရရှိနိုင်ကြပါသေးလို့ပြောကြရပြီးကျွန်တော်ရဲ့ဆရာလေးကိုဒီလိုချက်ပါတယ်ရှင်ပြပါတယ်ခရစ်နာခန္ဓာပါလေအခင်းရကြပြီးသူပြောမယ်ပြောမယ်နဲ့ခုတော့သူစတောင်းပြသွားရောလားဟုတ်ပါတယ်သူတို့လေသီးစားရင်တည်မယ်လို့သူတို့ပြောကြတယ်နော်ပြောကြတယ်ကျော်လိုက်ကြပြီဒါမဲ့အခုညအွေမရတယ်တွေ့တိုင်းပဲလေကျွန်တော်ရဲ့နေစည်းကျွန်တော်တို့ပေါ်အကျိုးပြုပေါ့ဒါဆိုရင်ကျွန်တော်တို့ကအဲ့လိုလူမျိုးတွေလေသီးစားရင်တည်မယ်လို့ပြောမဲ့လူတွေကျွန်တော်တို့ကမပြောပြရဘူးနော်ဒါဆိုရင်ဒီကစုံရင်သူဒီလောက်ဒီလိုရှင်းတော့သူရှင်းပါပြီပေါ့နော်အဲ့တော့ကျွန်တော်လည်းဒီစီပုံလည်းတော့ဘလော့ကောလိပ်ဆိုတော့ဒီကဒီပုံမှန်ပါလေ